ဟုတ်ကဲ့ပါဒီကြောင်းကိုပြောရမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဒီအဲ့တော့မခန့်နေအနေအောင်ဆိုးရတူတွေရတဲ့တကယ်တမ်းတော့အချင်းနာပေးတဲ့တော်ရဲသူတွေပါတဲ့ဘာသူပြောရလဲဆိုတော့နီနီပြောတာ I say my gown is sorry long sway.